Hi everyone, Alan Wen Mingla Ba, Jano Poo Ba. A bus in season din san ni ja phit de Saturday with Poo so re channel le ya ni jo so ba de. Er di da ba ma blo tin gan sa le de tin be mle so ra Alan Wen myo lin saung la nei me lo yong ji ba de. So ro a yin da ba dong ga hiragana 46 long tin ye de. A kong long aim sa lou pi ja bi la. A ro hiragana 46 long long ga yei bong yei ni ga a kong long pi twa de so be me. Shi sa me tin gan sa ma hiragana 46 long wo yei bong yei ni.မဆွဲတတ်ဘူးဆိုရင်အဆင်မပြေပါဘူးเนาะအဲ့တော့ရေပုံရင်းကြီးအကောင်လုံးပြီးသွားပြီဆိုပေမဲ့ကျွန်တော်တို့အတန်ထွက်ကလေးတွေနည်းနည်းလေးဆက်ပြီးတော့သင်ဖို့ကြံပါသေးတယ်အဲ့တော့ဒီနေ့ကတော့ဟီရာကာနာ46လုံးလုံးကိုအဲစာလုတ်ပြီးသွားတဲ့လူတွေရောမလုတ်ရသေးတဲ့လူတွေရောတခါတည်းကျွန်တော်နဲ့အတူတူပြန်နှွှင်းရင်းနဲ့အတန်ထွက်ကလေးတွေနည်းနည်းလေးဆက်ပြီးတော့သင်ပေးမယ်လို့စီစဉ်ထားပါတယ်ဒါဆိုရင်ဟီရာကာနာ46လုံးလုံးကိုပြန်ပြီးတော့ warming up မလုပ်ခင်ပြန်မနှွှေးခင်မှာကျွန်တော်အဲဟီရာကာနာ46လုံးကိုရေးတဲ့အခါမှာအဲ့ဒီထဲမှာစင်တူယိုမစကလုံးလေးတွေတတိပြုရမယ့်စကလုံးလေးတွေနဲ့မိတ်ဆက်ပေးခြင်းပါတယ်အဲ့ဒါလေးတွေကတော့ဒါလေးတွေလည်းဆိုတော့အဲပထမအဆုံးဆွဲပုံဆွဲနည်းတင်ခဲ့တဲ့အဆိုတဲ့စကလုံးလေးဖြစ်ပါတယ်အဆိုတဲ့စကလုံးလေးရဲ့နောက်တစ်ခုကဟီရာကာနာမဲဆိုတဲ့စကလုံးလေးရဲ့နောက်တစ်ခုကနုဆိုတဲ့စကလုံးလေးရဲ့ဒီ3လုံးလေးမှာအဲဆွဲတဲ့အခါကျရင်အဲတူညီတဲ့အချက်ကလေးတွေလည်းရှိတယ်လို့တချို့နေရာမှာကွဲပြားတဲ့အချက်ကလေးတွေလည်းရှိပါတယ်အဲ့ဒါလေးကိုအထူးသတိထားဖို့လိုပါတယ်နောက်ထပ်3လုံးကတော့ဗာလဲဆိုတော့အဲ red ဆိုတဲ့စကလုံးလေးရဲ့ ne ဆိုတဲ့စကလုံးလေးရဲ့နောက်ဆုံး2လုံးက wa ဆိုတဲ့စကလုံးလေးဖြစ်ပါတယ်အဲ့တော့ဒီ3လုံးမှာလည်းရေးပုံရင်းနည်းလေးတွေစင်တူယိုမရှိတဲ့အတွက်ကြောင့်ဒါဆွဲတဲ့အခါကျရင်အခက်ခဲနေနေရှိပြီးတော့နည်းနည်းဒီရောနိုင်တဲ့စကလုံးလေးတွေဖြစ်ပါတယ်အဲ့ဒါလေးကိုသတိထားပြီးတော့အဲလိုက်ပြီးတော့ရေးကျင့်ပေးပါ Okay ဒါဆိုရင်အရင်တစ်ပတ်ကကျွန်တော်သင်ပေးခဲ့တဲ့ဟီရာကာနာ46လုံးလုံးနည်းနည်းလေးပြန်ပြောရင်းနဲ့အဲစာနှွှေးကြည့်ရအောင်เนาะအဲ့တော့အရင်တစ်ပတ်ကတော့ကျွန်တော်ဟီရာကာနာ46လုံးလုံးသင်ပြီးတော့မာ vocabulary လေးတွေကိုနည်းနည်းလေးအမည်သဘောလေးပဲ introduce လုပ်ပေးခဲ့ရပါတယ်တကယ်တမ်းကျွန်တော် class ထဲမှာသင်နေဆိုရင်တော့တဒန်းချင်းစီ r e u a o ခါခီခုခဲခော့စသဖြင့်သင်ပြီးသွားတဲ့အခါမှာအဲ့ဒါနဲ့သက်ဆိုင်တဲ့ vocabulary လေးပေါ့เนาะအချိန်နည်းနည်းလေးကြာကြာလေးယူပြီးတော့ဟီရာကာနာလေးတွေကိုလည်းဖတ်တတ်အောင်လို့အချိန်နည်းနည်းလေးယူပြီးတော့သင်ပေးပါတယ်အခုတော့ကျွန်တော်ပြောခဲ့တဲ့အတိုင်း online teaching ဖြစ်တဲ့အတွက်အချိန်နည်းနည်းလေးအကန့်အသတ်ရှိတဲ့အတွက်ကျွန်တော်အလွယ်ကူဆုံးနဲ့အထူးရောက်ဆုံးနဲ့ဘလို့ဂျပန်ဘာသာစကားကိုလေ့လာရမလဲဆိုတာကိုစဉ်းစားပြီးတော့သင်ပေးပါမယ်အဲ့တော့လောလောဆယ်မှာတော့ကျွန်တော်ဟီရာကာနာလေးကိုနည်းနည်းလေးပြန်နှွှေးကြည့်ရအောင်เนาะအဲ့တော့အရင်တစ်ပတ်ကသင်ခဲ့တဲ့ကျွန်တော်ဟီရာကာနာ46လုံးလုံးမသိခင်မှာပါပြောခဲ့တယ်လေဆိုတော့ဟီရာကာနာမှာကျွန်တော် vowel ဘယ်နှလုံးရှိပါသလဲvowel 5လုံးရှိပါတယ်အဲ့ဒီ5လုံးကပါလဲဆိုတော့ r e u a o ဆိုတဲ့ vowel 5လုံးရှိပါတယ်အဲ့တော့ vowel ဒီ5လုံးရှိရတဲ့ကျန်တာတွေအကုန်လုံးက consonant လို့ယူဆနိုင်ပါတယ်အဲ့တော့ consonant k နဲ့ vowel 5လုံးနဲ့တွဲမယ်ဆိုရင်ဘာအတန်ထွက်လေးဖြစ်ပေါ်လာပါလဲမှတ်မိပါသလားအဲ kh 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 ဆိုတဲ့အတန်ထွက်5လုံးဖြစ်ပေါ်လာပါတယ်ဒါဆိုရင်ကျွန်တော်တို့ vocabulary လေးနည်းနည်းလေးဆက်သွားကြည့်ရအောင်နော် akiအကီလို့တန်ထွက်ပါမယ်အကီဆိုတာကတော့ဂျပန်နိုင်ငံရဲ့စောင်းဥရာသီကိုအကီလို့ခေါ်ပါတယ်နောက်တစ်ခုကတော့အကာယီအကာယီလို့တန်ထွက်ပါမယ်အကာယီဆိုတာကတော့အနီရောင်လို့အဓိပ္ပာယ်ရပါတယ်နောက်တစ်ခုကခိုးအဲခိုးအဲခိုးအဲလို့တန်ထွက်ပါမယ်ခိုးအဲဆိုတာကတော့လူရဲ့အတန်နေလို့အဓိပ္ပာယ်ရပါတယ်အတန်ဆိုတဲ့အဓိပ္ပာယ်ရပါတယ်ဒီထိမှတ်မိပါမလားဒီထိရပါမယ်เนาะကဲဒါဆိုရင်နည်းနည်းလေးဆက်သွားကြည့်ရအောင်ကျွန်တော်တို့ consonant s နဲ့တွဲမယ်ဆိုရင်ဘာအတန်ထွက်တွေရမလဲစာရှိစုစေစော့ဆိုတဲ့အတန်ထွက်လေးဖြစ်ပေါ်လာပါမလဲထို့နည်းတူစွာပဲအဲ consonant t နဲ့တွဲမယ်ဆိုရင်တာချီစုတေထော့ဆိုတဲ့အတန်ထွက်လေးတွေနောက်ထပ်ဖြစ်ပေါ်လာပါမယ်အဲ့တော့ဒီချိန်ထိနှီးသင်ပြီးသွားတဲ့အခါမှာကျွန်တော်တို့ vocabulary လေးနည်းနည်းလေးဆက်ပြီးတော့သင်ပေးခြင်းပါတယ်အဲ့အရာတွေကတော့ casaคาซาလို့တန်းထွက်ပါမယ်คาซาဆိုတာ T ဆိုတဲ့အဓိပ္ပာယ်ပါနောက်တစ်ခုကတော့ชิตาชิตาလို့တန်းထွက်ပါမယ်ชิตาဆိုတာကတော့အောက်ဖက်ဆိုတဲ့အဓိပ္ပာယ်ပါชิตาလို့တန်းထွက်ပါမယ်နောက်တစ်ခုကတော့ကျွန်တော်တို့အဲซุกิซุกิซุกิဆိုတာကတော့ကောင်းငင်ဘောကလာဆိုတဲ့အဓိပ္ပာယ်ရပါတယ်ကဲဒါဆိုရင်ဟီရာကာနာလေးတွေနည်းနည်းလေးရှင်းဆက်သွားကြည့်ရအောင်နောက်တစ်ခုက consonant ကျွန်တော်တို့ n ဆိုတဲ့ consonant လေးနဲ့တွဲကြည့်ရခါမှာ na ni nu ne no ဆိုပြီးတော့နောက်ထပ်၅လုံးအတန်ထွက်ဖြစ်ပေါ်လာပါမယ်ထို့နည်းတူစွာပဲ consonant h လေးနဲ့တွဲတဲ့ခါမှာလည်း ha hi fu he ho ဆိုပြီးတော့အတန်ထွက်၅လုံးဖြစ်ပေါ်လာပါမယ်ဒီထိမှတ်မိပါမလားဟုတ်ပါပြီဒါဆိုရင်ကျွန်တော်တို့ vocabulary လေးနည်းနည်းလေးဆက်သွားကြည့်ရအောင်ကဲ inu i နဲ့ nu နဲ့ပေါင်းပါမယ် inu
イヌルタンチョパメイヌーソラガロエマムイレクエレレオイヌルコバレナルクガロネコネコルタンチョパメネコソラガロエマムイレジャングレレオネコルコバレエナルクガロナツナネツネバンタラバナツルタンチョパメナツソラガロジャパナニエニュアディゴナツルコバレナルクサドアジアアアけ、ダリガロ、コンソネン、エンネ、トゥエレカマ、バリリピボラムレンソロ、マミ、ムメ、モ、ソレタントリピボラムレン、ナトクガロ、バレンソロ、ジャ、ジュ、ジョ、ソビロ、トングシバレ、イティ、マミバムラ。け、ダソン、ボカビラリリン、エネリティンビジャマレ、アラガロ、バレンソロ、ジャ、マ、ジャマロ、タントバメ、ジャマ、ソラガロ、タン、ソレディベヤバレ、ナトクガロ、アメ、アメイルタントバメ、アメイスラガロ、ジュアレ、モー、モーロデペヤバレ、エナクガロ、フューソレヒラガナリネ、ユーソレヒラガナリネ、トゥバメ、フューユー、フューユータントバメ、フューユーラガロ、ジャパナニエ、サンヤリュー、フューユーコバレ。ゲネネリメジャノリ、ディタリセンナビューライナタウヤー、ノナクガ、コンソメンアネドライテカマ、バータンテリリピボラレソロ、ラ、リ、ル、レ、ロ、ソレタントリリピボラバレ。ナソンドロンガロ、ワ、オ、オンソレドロンマ、ディティメミバムラ。ゲダソンインフォーカビュラリリリネネリテンベジャマレ、ジョル、夜ルルタントバメ、夜ルソラガロ、ニャーソレディベヤバレ。ナルクガロ、ハルハルルタントバメ、ハルソラガロ、ウェウヤディオ、ハルルコバレ。ナルクガロ、ボマディネレ、サクラ、サクラ、サクラソラガロ、ジャパナニエ、サクラベンリリオ、サクラコバレ。ゲディティ、ヒラガナリリオ、リザシャロロン、ジャノネドゥピアンウィエネ、ダンダーコーチーをピアミロンマミメルテマレノ。ダソエノ、ディネシセビロティエンザリューネネリ、セドリアマヒラガナリザチャロンウェイ、ジェボンギニア、ゴロンビドアバビ、ジェボンギニアゴロンビドアビ、ソビメ、アタントアピアナリューネネリテテモジャマリエ、エロジェノディネアマバリティメジネズロ、ダクオン、ロマジネタントアルヤバレノ、ダクオンズラリューテンビジャマレ、エロ、ヒラガナセガロンリリボマディ、ダクオンズラリューテンジンアピン、ブルーピア、タントアクリリ、ピアンレドアムレズラ、セビドリラジア、ジェノロ、カーキー、クーケー、コーツ、レセガロンボマディ、ダクオンリューテンジンメボノ、ダクオンズラリセガロンエボ、ボマディ、アチャンリナチャン、ディナオ、エリチャンリナチャン、ダクオンロコバレ、エロ、アタントアクブルーピアンアムレズラ、カーキー、クーゲー、ゴー、それ、アタントリー、ヤングドアバメ。ナルクガ、サシ、スー、セ、ソ、それ、ヒラガナ、ガロン、ボマ、タコンリ、ディライビソイン、サ、ジ、スー、セ、ソ、ソビヨ、アタントリー、ヤングドアバメ。ロマジレ、ヤングドアバレ、トゥドリタバ、SA、サー、ネビド、ZA、サー、ピドアバレ。ダメ、SHI、シアロ、バピドアレスロ、タコンディライデカマ、JI、ネポビアマメ、サ、ジ、ロ、タントバレ。なるくが、だちつでどぼま、だこんりでないびそいん、だちつでどぼ、たんとばめ、ちぼま、だこんりでないでそいん、ロマジ、ちあいねじゃばめ、ちど、たんとばめ、つぼま、だこんでないめそいん、ロマジ、せゆねじゃばめ、ずど、たんとばめ、ディニアマジのぴょうぜありねねりしばれ、くなろんが、しぼま、だこんでないね、ロマジ、ちあいねじゃばれ、スーボーマーダコンディナイレ、ロマジー、セジュネビアバレ、ズルダントバレ、トニトザベ、チーボーマーダコンディナイデカジャイン、ジルダントバレ、ロマジー、ジーアイネビアバレ、スーボーマーダコンディナイデソイネ、ズルダントバレ、ロマジーア、セジュネビアバレ、アロ、ディレイロマソインジャノロ、ベザガロモ、チェガン、ディジャベンバラザガ、リラレカマ、チェガンラボマトムレソロ、シーボーマーダコンディネ、ジーネ、スーパーマーダコンテネズ、エリナロンリー、ジェノロディ、チェガン・レヴァマー、アトウ、ミャバレ、ナバイ、インターミディア・レヴァ、プリインターミディア・レヴァ、ヤウラレカマダ、ディアガ、チーパーマーダコンテネジエ、スーパーマーダコンテネ、ズウエゴ、ネネレヴァ、ミネカマ、テビロ、ドナワノ、ロロゼロ、ベーゼ、
ディーチェーガン、ジャパンマダザガ、レイラジン、マジャノロジー、ロビオライダネ、シボマ、ダフォンテネ、ジーレオ、ランビロミンタワー、ズーロビオライダネ、スボマ、ダフォンテンハレ、ズーオ、ランビロ、カウネマ、ディアタウルバレ。ケ、エロネネネサドバメ、ダフォン、ウペボマジノヤディレズロ、ハヒフヘホ、ボマダフォンテンライビソイン、バビブベボ、それ、アタントワリ、チドバレ。ハガバそれ単調にピットワバレエリタイメハビブベボそれ単調にやピアワバメエロディシアラジャノラタクオンロコラボノナルコバテノヤディレスロロマジリネイタラジアハンダクオンハンソラリアロタワバクナアタンラマジベネジャノアタンタワベトバメハンダクオンリペボマテノヤディレスロha he fu he ho bo ma han da ko lin tin lai bi so han da kon so ra di hiragana sa ga long le bo ma ho te te tin lo a long le a wine le tin lai da bo no a ra o japan lo jano ro alwe maru lo le kho ba de de di maru le tin nyin ya phin ba phit twam le so ro pa pi pu pe po so de sa ga long nga long a tan twat ya ba me ha pa phit twa ba de a ri dai me jano ro pa pi pu pe po so de a tan twat nga long thae ya ba meအဲ့တော့ဒီအခုထိသင်ခဲ့တာကတော့ကျွန်တော်တို့ Dakuon နဲ့ Han Dakuon တင်ခြင်းအားဖြင့်ဂျပန်ဘာသာစကားမှာအဲဒီအခြေခံ Hiragana တွေအတန်ထွက်ကဘယ်လိုပြောင်းလဲသွားသလဲဆိုတာကိုလေ့လာခြင်းပဲဖြစ်ပါတယ်။အဲ့တော့နောက်ထပ်သင်ပေးမယ့်ခေါင်းစဉ်လေးကတော့ကျွန်တော်တို့ Yawon လို့ခေါ်ပါတယ်။ရိုမကြီးလေးနဲ့ရေးထားပါတယ် Yawon ။အဲ့တော့ Yawon ကိုအလွယ်တိုင်းပြောရမယ်ဆိုရင်ကျွန်တော်တို့ Hiragana မှာသင်ခဲ့တဲ့ Ya, Yu, Yo ကိုဟီရာဂါနာစကားလုံးလေးတွေနဲ့အတန်လေးတွေပေါင်းတဲ့အခါမှာဖြစ်ပေါ်လာတဲ့အတန်ထွက်တွေကိုကျွန်တော်တို့ကယောအွန်လို့ခေါ်ပါတယ်။အဲ့တော့အရန်လွယ်ပါတယ်။ပထမဦးဆုံးကျွန်တော်တို့ဟီရာဂါနာခိဆိုတဲ့စကားလုံးလေးရဲ့အောက်မှာယဆိုတဲ့စကားလုံးလေးကိုဒီညာဘက်တောင်ဆိုမှာတည်တည်လေးသွားရေးပါမယ်။ရေးတဲ့အခါမှာသတိထားပါ။အဲခုနစကားလုံးပုံမှန်ရေးတဲ့စကားလုံး size ရဲ့တဝက်လောက်ပဲရေးရပါမယ်။အဲ့တော့ခိရဲ့အောက်မှာယလေးပေါင်းလိုက်ရင်ခဆိုပြီးတော့ဖြစ်သွားပါတယ်။ရိုမာကြီး KYA နဲ့ရေးပါတယ်။ခလို့အတန်ထွက်ပါတယ်။ခီရဲ့အောက်မှာ U လေးကိုပေါင်းလိုက်တယ်ဆိုရင် Q လို့အတန်ထွက်ပါတယ်ရိုမာကြီး KYU နဲ့ရေးပါတယ်ခီရဲ့အောက်မှာ Y လေးနဲ့ပေါင်းလိုက်တယ်ဆိုရင် Q လို့အတန်ထွက်ပါတယ်ရိုမာကြီး KYO နဲ့ရေးပါတယ်အဲ့တော့အတန်ထွက်သုံးလုံးသည် Kya Q Q လို့အတန်ထွက်ပါတယ်နောက်တစ်ခုကရိုမာကြီး sorry ဟီရာဂါနာရှိရဲ့အောက်မှာ Y လေးပေါင်းလိုက်ရင် Sha ရှိရဲ့အောက်မှာ U လေးပေါင်းလိုက်ရင် Shu ရှိရဲ့အောက်မှာ Y လေးပေါင်းလိုက်ရင် Sho sha shu sho လို့တန်ထွက်ပါတယ်အောက်ကရိုမာကြီးလေးတွေကျွန်တော်တခါရေးပြထားပါတယ်အဲ့ဒါလေးကိုသတိချက်ပြီးတော့လိုက်ကြည့်ပေးပါနောက်တစ်ခုကချီနဲ့ရနဲ့ပေါင်းရင်ချာချီနဲ့ယူနဲ့ပေါင်းရင်ချူချီရဲ့အောက်မှာယော့လေးပေါင်းလိုက်ရင်ချော့ချာချူချော့လို့အတန်ထွက်ပါတယ်နောက်တစ်ခုကဟီရာဂါနာနီဆိုတဲ့စကားလုံးနဲ့ရဆိုတဲ့စကားလုံးနဲ့ပေါင်းလိုက်ရင်နီရလို့တန်ထွက်ပါတယ်နီနဲ့ယူနဲ့ပေါင်းရင်နီယူလို့တန်ထွက်ပါတယ်နီနဲ့ယော့နဲ့ပေါင်းရင်နီယော့လို့တန်ထွက်ပါတယ်နီယာnew new york ဖြစ်ပါတယ် he ဆိုတဲ့စကားလုံးလေးနဲ့ပေါင်းမှာမယ် he ရဲ့အောက်မှာ ya လေးထည့်တယ် here he ရဲ့အောက်မှာ you လေးထည့်တယ် he he ရဲ့အောက်မှာ your လေးထည့်တယ် here here he here လို့အတန်ထွက်ပါတယ်ဒီထိရပါမလားအဲ့တော့ tony to ဆိုတာအဲ့ဒီ concept လေးနဲ့ပဲစဉ်းစားပါမယ်ကျွန်တော်တို့ me ဆိုတဲ့စကားလုံးလေးရဲ့အောက်မှာ ya ပေါင်းမယ် me me ဆိုတဲ့စကားလုံးလေးရဲ့အောက်မှာ you ပေါင်းမယ် me me ဆိုတဲ့စကားလုံးလေးရဲ့အောက်မှာ new york ပေါင်းပါမယ် me new မြော့လို့အတန်ထွက်ပါမယ်နောက်ဆုံးတစ်ခုက re ဆိုတဲ့စကားလုံးလေးရဲ့အောက်မှာ ya ကိုပေါင်းပါမယ်အတန်ထွက်ကလေးကနည်းနည်းလေးတော့ခက်ပါတယ် re နဲ့ ya နဲ့ပေါင်းတဲ့အတန်ဖြစ်တဲ့အတွက် re လို့အတန်ထွက်ပါမယ်တဖြည်းဖြည်းချင်းစီလိုက်ပြီးတော့ကြင်ကြည်ပါနော်အိမ်မှာကိုယ့်ဟာကိုယ်ကိုအဲမှန်နဲ့ကြည်ပြီးတော့ကြင်ကြည်ပါကျွန်တော်တို့ hiragana စတင်တော့လည်းအတန်ထွက်တွေအရင်ကြီးမမှန်ခဲ့ပါဘူးအဲဒါပေမဲ့တဖြည်းဖြည်းချင်းစီကြင်တဲ့အခါမှာအတန်ထွက်ကတဖြည်းဖြည်းမှန်လာပါလိမ့်မယ်နော်အဲ့တော့ဆိုတော့ re နဲ့ ya နဲ့ပေါင်းနေဆိုရင် re လို့အတန်ထွက်ပါတယ်re နဲ့ you နဲ့ပေါင်းနေဆိုရင် reu လို့အတန်ထွက်ပါတယ် re နဲ့ yo နဲ့ပေါင်းနေဆိုရင်တော့ reo လို့အတန်ထွက်ပါတယ်အတန်ထွက်သည် rea reu reo ဆိုပြီးတော့အတန်ထွက်ရပါမယ်အဲ့တော့ဒီနေရာမှာတော့အတန်ထွက်ကလေးနည်းနည်းလေးခတ်တဲ့အတွက်ကျွန်တော်ပြန်တိုင်ပေးပါမယ်နော်အဲ့တော့ပထမဦးဆုံး kya qiu qiao sha shu sho cha chu cho nia niu nio hia hiu hio ニャミュミョリアリュリョဆိုပြီးတော့ဖြစ်ပါတယ်အဲ့တော့ဒီထိကတော့အဲအားလုံးပဲနိုင်နိုင်ကြမယ်လို့ထင်ပါတယ်အဲ့တော့ဆိုတော့ခုနကတော့ကျွန်တော်တို့အဲဒါကူအွန်ဟန်ဒါကူအွန်ဆိုတဲ့
concept လေးကိုမှတ်မိမယ်လို့ထင်ပါတယ်เนาะအဲ့တော့ hobby အဲ့ဒါဆိုအဲ့ဒါလေးကိုနည်းနည်းလေးပြန်ပြီးတော့သင်ပေးကြည့်မယ်အဲ့တော့ key ပေါ်မှာဓာခွန်းလေးတင်လိုက်အတန်ထွက်ကဘာဖြစ်သွားပါလဲဟုတ်ပါတယ် geek ဆိုပြီးတော့ဖြစ်သွားပါတယ်အဲ့တော့ခုနကအတိုင်းမဲ့ key ရဲ့အောက်မှာရလေးပေါင်းလိုက်ဘာဖြစ်သွားလဲခရအဲ့တော့ key ရဲ့အောက်မှာရလေးပေါင်းလိုက်ရောအတန်ထွက်ကဘာဖြစ်သွားမယ်လို့ထင်လဲဟုတ်ပါတယ် key ရဲ့အောက်မှာရခရဖြစ်သလိုကြီးရဲ့အောက်မှာရဆိုရင်ကြရဆိုပြီးတော့အတန်ထွက်ဖြစ်ပေါ်ပါမယ်ရိုမာကြီး GYA နဲ့ပြပါမယ်ကြရပါအဲ့တော့ကြီးရဲ့အောက်မှာ U လေးထည့်မယ်ဆိုရင် GU ကြီးရဲ့အောက်မှာ Y လေးထည့်မယ်ဆိုရင် GYO ကြရ GU GYO ဒီထိရပါမလားအဲထိုနည်းတူသွားပဲရှိပေါ်မှာဓာခွန်းလင်းတင်လိုက်ရင် G ဖြစ်ပါတယ် G နဲ့ရနဲ့ပေါင်းရင်ကြအဲ့ဒီတိုင်းမဲ့ G နဲ့ U နဲ့ပေါင်းရင် GYO G နဲ့ Y နဲ့ပေါင်းရင်G နဲ့ U နဲ့ပေါင်းရင် Ju G နဲ့ Y နဲ့ပေါင်းရင် Jo Ja Ju Jo လို့အသံထွက်ပါမယ်ဒီထိလိုက်နိုင်ပါမလားကဲအဲ့ဒါဆိုရင်ကြည့်ရအောင်နောက်တစ်ခုက He ပေါ်မှာဓာခွန်းလင်းတင်လိုက်ရင်ဘာဖြစ်သွားပါသလဲ B ဆိုတဲ့စကားလုံးလေးဖြစ်သွားပါတယ် B ရဲ့အောက်မှာ Ya ဆိုရင် Bya B ရဲ့အောက်မှာ U ဆိုရင် Byu B ရဲ့အောက်မှာ Yo ဆိုရင် Byo အသံထွက်က Bya Byu Byo ကဲဓာခွန်းပေါင်းလို့ရတယ်လို့ He ပေါ်မှာနောက်တစ်မျိုးဘာပေါင်းလို့ရလဲဆိုတော့မာရုလို့ခေါ်တဲ့ဟန်ဒါခွန်းလေးပေါင်းလို့ရပါတယ်အဲ့တော့ he ပေါ်မှာဟန်ဒါခွန်းလေးတင်လိုက် p ဆိုတဲ့အတန်းလေးဖြစ်သွားပါတယ်အမှတ်မိပါသလားအဲ့တော့ p နဲ့ ရ နဲ့ပေါင်းရင် ပြ p နဲ့ u နဲ့ပေါင်းရင် ပြု p နဲ့ ယော နဲ့ပေါင်းရင် ပြော ပြ ပြု ပြော ရပါမလားအဲ့တော့အတန်းထွက် your on ကအဲ့လိုမျိုး ရ u ယော နဲ့ပေါင်းတဲ့ခါကျရင်အဲ့လိုမျိုးအတန်းထွက်ကလေးပြောင်းသွားတာရှိပါတယ်အဲ့တော့အတန်းထွက်ကလေးနည်းနည်းလေးကျွန်တော်ပြန်တိုင်ပေးပါမယ်နော်အဲ့တော့ကြည့်ရအောင်ကြာကျူကျော်ကြာကျူကျော်ပြပြူပြော်ပြပြူပြော်စသဖြင့်ဖြစ်ပါတယ်အဲ့တော့ဒီစီကတော့ကျွန်တော်တို့ your own လေ့လာခြင်းပဲဖြစ်ပါတယ်မြင်ခဲ့တဲ့ lecture လေးကတော့ကျွန်တော်တို့အဲ dark on hand dark on နဲ့အတန်ပြောင်းခြင်းနောက်တစ်ခုကတော့ your own လေးတွေနဲ့အတန်ပြောင်းခြင်းဆိုတော့ခေါင်းစဉ်နှစ်ခုပဲဖြစ်ပါတယ်အဲ့တော့စစချင်းတင်တဲ့လူတွေအတွက်အတန်ထွက်ရတာကတချို့အဲနည်းနည်းလေးရှက်တာတို့နည်းနည်းလေးအတန်မထွက်ချင်တာတို့ဟိုရှိနေမယ်ပေါ့နော်အဲ့တော့ဘာသာစကားလေ့လာသင်ကြားတဲ့အခါမှာအတန်ထွက်မှန်မှုအရေးကြီးပါတယ်အဲ့တော့အတန်ထွက်မှန်မှုကလည်းကျွန်တော်တို့ဗာလဲဆိုတော့များများပြောရမယ်များများဆိုရပါမယ်ကျွန်တော်တို့ငငယ်တော့ကဒီလို online teaching နေလည်းမရှိသေးပါဘူးကျွန်တော်တို့ဂျပန်စာလေ့လာတော့ဆိုရင်အဲကျောင်းမှာဆရာမတွေသင်ပေးခဲ့တဲ့အတန်ထွက်တွေကိုကျွန်တော်တို့မှန်ရှင်းမှာအခေါက်ခေါက်ခါခါလေ့ကျင့်ရပါတယ်ပြီးရင်အခေါက်ခေါက်ခါခါအဆိုရင်ကျွန်တော်တို့အဲစာမျက်နှာထဲမှာတစ်မျက်နှာလုံးရေးကျင့်ခဲ့ရပါတယ်ဒါပေမဲ့ language တိလေ့ကျင့်နေတုန်းကမှန်းမိပါမယ်တစ်လလောက်ပြစ်ထားလိုက်ပါအကုန်လုံးမေ့သွားပါလိမ့်မယ်အဲ့တော့ဇက်တိုက်ဇက်တိုက်လေ့ကျင့်နေဖို့ဇက်တိုက်ဇက်တိုက်ရေးဖို့ဇက်တိုက်ဇက်တိုက်အတန်ထွက်နေဖို့လိုပါတယ်အဲ့တော့အတန်ထွက်မှားသွားတယ်ဆိုလဲရှက်စရာမလိုပါဘူးအတန်ထွက်မှားသွားလဲရှည်လိုက်ပါဘာမှမဖြစ်ဘူးနောက်တစ်ခါမှန်တဲ့အတန်ထွက်ကိုဆက်ပြီးတော့လေ့ကျင့်ဖို့လိုပါတယ်အဲ့တော့ဒီနေ့ထိကတော့ hiragana ကအဲကျွန်တော်တို့အတိုင်းတာတစ်ခုထိပေါ့နော်တစ်ဝက်လောက်ထိကတော့ hiragana ပြီးသွားပါပြီအဲဆက်ပြီးတော့လေ့ကျင့်ထားဖို့လိုပါတယ်။နောက်တစ်ပတ်နောက်တစ်ပတ်ဒီမှာလဲကျွန်တော်အစ်စ်တော့သင်ခန်းစာတွေနဲ့ဆက်ပြီးတော့အဲသင်ကြားပေးမယ်လို့စီစဉ်ထားပါတယ်။အဲ့တော့ဒီနေ့အစီအစဉ်လေးကိုဒီမှာပဲရှင်းနာပြစေ။အားလုံးပဲဂျပန်ဘာသာစကားမှတစ်ဆင့်မိမိရဲ့အိမ်မက်ရေးရက်တွေကိုအကောင့်ထည့်ဖို့နိုင်ပါစေ။အားလုံးကျေးဇူးတင်ပါတယ်။ကောင်းသောနေ့လေးဖြစ်ပါစေ။